ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်9ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသေမင်းတမန်တန်ဤတရားတော်သင်္တမန်အကြောင်းကိုယနေ့ထူးထူးခြားခြားပြောရမယ်သေမင်းသည်ဇာမရဏလို့မှတ်ပါသေမင်းတမန်ကကိလေသာလို့မှတ်ပါသေမင်းကဘာပါလဲသေမင်းတမန်ကအဲ့ဒါကိုသေမင်းဖြေရောက်ဖို့တဲ့တမန်နဲ့သေမင်းနဲ့တွေကလို့ဆိုလို့ရှိရင်ဖြင်းရောက်ဖို့တဲ့တမန်အစေခံဘုရားရင်သူတို့ကြောက်ရမယ်ပါပါဗျာ။သေမင်းကိုကြောက်เสียမရှိပါဘူး။ပါပါဗျာ။သေမင်းဆံရောက်အောင်ပို့ရတဲ့အစေတမန်ဖြစ်တဲ့ကိလေသာကိုသာကြောက်အောင်လုပ်ရမယ်။ပါပါဗျာ။ကိလေသာပြောင်းအောင်လုပ်ရလိမ့်မယ်လို့ဘုရားဓမ္မတွေသိချာမှတ်ပါနော်။ပါပါဗျာ။ဒါရင်ကပြင်ရင်ဒီဟောမယ်တရားဒီဘုရားဓမ္မတို့တို့တွေကလည်းဆိုလို့ရှိရင်ဖြင့်လမ်းသွားတယ်ဆိုရင်အန္တရာယ်ကင်းရလားလို့အရင်မေးရ။ပါပါဗျာ။လန်းသွားမယ်တကယ်သိလန်းသွားမယ်တကယ်ကျေလန်းသွားမယ်ဥလာဘူးလန်းသွားတော့မယ်ဆိုလို့ရှိရင်ဖြင့်ဘယ်နဲ့တော့ဗျာသခုရမအန္တရာယ်များကင်းပါရဲ့လားဟောသေမင်းမေးမှန်ပါပါဗျာသေမင်းနေမေးလိုက်မှန်ပါသေရထဲဒီပါနေတော့သေမင်းကြောက်နေရမှန်ပါပါဗျာသေရထဲပါတဲ့အတွက်သေမင်းပါပါဗျာအင်းတရားဓမ္မတွေအများရန်လမ်းသွားတော့မယ်ဆိုလို့ရှိရင်ဖြင့်သေမင်းကြောက်တဲ့အတန်တရားသိထွက်တယ်မှန်ပါပါဗျာဒီကနေ့ပြေကလာရှင်ပြေတို့အမုတ်ဘုဒ္ဓသွားတော့မယ်ဆိုလို့ရှိရင်ပဲမရဘူးတဲ့ပုဂ္ဂိုလ်တွေကြောက်မှာပဲလည်းဥဒ္ဓရာဒီပဲလိုများနေကြုံသေမင်းမေးပြန်ဘယ်လိုကြောင့်သေမင်းမေးပြန်ပါလိမ့်မလို့လို့မေးတဲ့ခါကျတော့သေရာခဲကိုယ့်ကိုယ်တန်တာဇာမရဏဆိုတဲ့သေရေကြီးကပါနေလို့ဇာမရဏဆိုတဲ့အမှုသေမှုကြီးကခန္ဓာကိုယ်ထဲပါနေတော့သေမင်းနဲ့ဆိုရင်ဖြတ်ကနေသဘဝဘာဖြစ်နေကုံဆုံးကြီးရဲ့ဆိုတာကြောက်ပြီးဒီကာလဘယ်ကောသွားစဉ်းစားခံထုတ်ရတာသေမင်းစဉ်းစားခံထုတ်နေရမှန်ပါဗျာ။ဩော်ဒါဖြင့်ဒကာဓမ္မတို့တော်တိတ်ဆန်းလေးတွေကြည့်ပြန်တော့လေဘုရားချုပ်ခနဲ့ဆိုရင်လည်းသေမင်းကြောက်မှန်ပါဗျာ။ဒီနေရာကြောက်ခနဲ့ဆိုရင်သေမင်းကြောက်ပါဗျာ။ဩော်ကျွတ်တော့ဒကာဓမ္မတွေဒီတဲ့သေမင်းကိုအမြဲကြောက်ပြီးဒီကာလနေရတော့ဘယ်တော့မှသမဲစားလို့လည်းမနိုင်ရမရှိဘူးအဲ့လိုလည်းပြောစရာမရှိဘူးအဲ့ပြန်လို့ရှိရင်လည်းချွတ်ချွတ်ချွတ်ကြားပြန်လို့ရှိရင်ဖြင့်အဲသခိုးသမီးများပြက်လာကြည့်မလားလူတက်ပြီးပစ္စည်းယူကြည့်မလားဆိုတော့သင်မင်းကြောက်နေရတာပဲတသမယ်အောင်နေခဲ့ရတာအကြောက်လားကင်းပြီးနေခဲ့ရတဲ့ခါမြပါပါရလားလို့မေးရင်ဘယ်နဲ့ပြေမပါရဘူးလေခင်ဗျာရှာရှာပဲဆရာဘုန်းကြီးဖွင့်ဟပြီးပြောရလို့ရှိရင်ဖြင့်တိုက်တည်သေးတာပါကြောက်ဆုံးဆိုတော့သေမင်းကြောက်လို့ဗျာအပူဝေးတွေကနှိမ့်ကျလိုက်မယ်ဆိုလို့ရှိရင်တော့ပြုံးနေသေးကြီးရဲ့မှန်ပါဗျာဒါကြောင့်ကာကွယ်ရင်ဧကဘူကန်းဆရှိစီနဲ့မျိုးမျိုးဘုံဘုံတို့ပြီးဒီကကသေမင်းကာကွယ်နေရတယ်ဗျာမှန်ပါဗျာအဲ့ဒါဒီကားလို့ဆိုလို့ရှိရင်ဖြင်းတဲ့ဒကာဓမ္မတို့ဒီတဲ့ဘာလို့မသိလို့ပါလဲငုံဆိုလို့ရှိရင်ဘုရားသခင်ကိုရမေကြီးကသင်မင်းကိုမသိတဲ့တွေ့သင်မင်းတမန်လည်းသူတို့ကမသိကြဘူးကွာသင်မင်းကဇာမရဏနော်သင်မင်းတမန်ကကိလေသာလို့မှတ်ပါဒါပါဒါသာမောဟကိလေသာကဘာပါလဲသင်မင်းတမန်ဒါကြွယ်ရင်းပြီဇာမရဏကတော့သင်မင်းပေါ့ဗျာသူစီရောက်ဖို့တဲ့ကိလေသာကတော့ဘာလဲအဲ့တော့ဘုန်းကြီးရရင်လေသူတို့ချာချာဟောတယ်လို့ဒီလိုမယူပဲနဲ့တရားဓမ္မတွေကြောက်တဲ့နီလန်စီကံမှားနေတယ်လို့ပြောလိုက်ပါဘုရားကြောက်တဲ့စီကံနီလန်မှားနေတယ်လို့တရားဓမ္မတွေသတိပြလိုက်ပါလေသေမင်းစီရောက်ဖို့တဲ့တမန်ကိုကြောက်ပါဘုရားသေမင်းမကြောက်ပါနဲ့ဘုရားပါတယ်လို့သေမင်းကိုသေမင်းကြောက်ကြံရှင်ဒီတမန်ကမှရောက်ဖို့မှသေမင်းကစာဝါဖြစ်တယ်။ဒါကြောင့်ဓမ္မတို့
အရုဏဝဏီသုံးပါဒီတိုင်းကပါတယ်ဒကာဓမ္မကမင်းတို့ကွာတဲ့သင်္မဲဓမ္မကိုခြေဖုံးပြပြပါလို့လာတယ်မှန်ပါဗျာဒကာကျော်ပါခြေမုံ့ဝင်စဉ်းစားကြပါစဉ်းစားကြပါဒကာဓမ္မတို့သင်္မဲဓမ္မခြေမုံ့ကြပါနော်မှန်ပါဗျာသင်္မဲဓမ္မခြေမုံ့လို့ရှင်းဖြင့်သင်္မဲစီရောက်အောင်ပို့မယ်ဓမ္မကိုကျွတ်တော့ခြေမုံ့ပြီးပြလိုက်တဲ့အခါကျလို့ရှင်းဖြင့်သင်္မဲစီရောက်အောင်ပို့တတ်တဲ့သဘောတွေရုပ်သိမ်းသွားလို့ရှင်းဖြင့်ကျွတ်တော့သင်္မဲနိုင်ငံကလွတ်တော်တယ်မှန်ပါဗျာဒါကြောင့်ဘုရားဓမ္မတွေတရားထူးထူးဆန်းဆန်းဟောတယ်လို့မိပဲနဲ့သင်္မဲကမကြောက်ပါနဲ့လို့ဥရဘုရားသတိပေးလိုက်တယ်သင်္မဲတမန်ကိုကြောက်ပါမှန်ပါဗျာဘာကြောက်อ่ะသင်္မဲတမန်ပါဗျာသင်္မဲတမန်ကြောက်ကြကြံပါဘုရားဓမ္မတို့မှန်ပါသင်္မဲတမန်မိတ်ဆွေလုံနေပြီကာလပါလုံးဖြင့်သင်္မဲစီပို့ပါလိမ့်မယ်မှန်ပါဗျာသင်္မဲဓမ္မမိတ်ဆွေလုံးနေသေးကာလပတ်လုံးဖြင့်သင်္မဲဓမ္မဆိုတာဘာပါလဲသင်္မဲဓမ္မအဲ့ဒါမိတ်ဆွေလုံးနေလို့ရှိရင်ဖြင့်ခင်ဗျားတို့အပေါင်းကဖြင့်လွဲကုန်ကုန်အပေါင်းသင်္ကဖြင့်မင်းလည်းလွဲပါဘုမယ်ဒီပေါင်းလေးရဲ့ဂျုံတဲ့ကသင်္မဲဆက်ကွန်းမှလွတ်ကင်းရရာအကြောင်းလုံးဝမမြင်တော့ဘူးလို့ပြောအောင်မှတ်ရတယ်သင်္မဲပါဒီနေ့တရားမှာထူးထူးခြားခြားတကယ်ကြွမှတ်စမ်းပါမှန်ပါဗျာသေမင်းတမန်နဲ့သေမင်းဘယ်ကကြောက်အောင်သေမင်းတမန်ပါဗျာသေမင်းတမန်ကြောက်ရမှာတရားဓမ္မတွေကသေမင်းနဲ့စွတ်တင်ရင်လည်းတို့များငူချင်းများချပြသေးသေမင်းနဲ့စွတ်တင်ခင်ဗျားတို့ရှုံးပါပေါ့မှန်ပါဗျာသေမင်းတမန်သေမင်းစီဖို့တဲ့တမန်ဖြစ်တဲ့ကိလေသာကိုရှင်းမုံပြလိုက်လို့ရှိရင်ဖြင့်သင်္မဲစီရောက်သေးရဲ့ဆရာပါဘုရားအဲ့ဒါကြောင့်သင်္မဲတမန်ကိုစစ်ထိုးပါဆရာပါဘုရားသင်္မဲနဲ့စစ်ထိုးဖို့မလိုပါဘူးဆရာပါဘုရားတပောက်ပါရဲ့ဆရာပါဘုရားဘယ်လိုနဲ့စစ်ထိုးအောင်ဆရာပါဘုရားဒိုင်းဒါဖြင့်အဘိဓမ္မဆိုတဲ့ယန္တာကသိခိဘုရားကြီးလည်းရလက်ဝဲရလက်ရရံဖြစ်တဲ့ယန္တာကအာရဝတ္ထနိကမထယုံတ္တဘုရားသာသနီဒုနာကမေဇုနာသင်္နာနရကာရဝကုံကရံဒီလိုဟောတာနော်မှန်ပါဗျာသင်္မဲတမန်ကမင်းတို့ဒီကားလို့ရှင်ဖြင့်ခြေမုံကြပါဆိုတော့ဘာနဲ့ခြေမုံကမှာတော့ဆိုတော့အာရပ္ပာမိမိယုံနာတယ်ကိုဖြစ်ပြန်မြင်အောင်အထုတ်ပါမှန်ပါဗျာမိမိယုံနာတယ်ကိုဖြစ်ပြန်မြင်အောင်အထုတ်ပြကြမ်းပါဒကာဓမ္မတို့မှန်ပါဗျာနိဂမတာတဲ့အထုမဲ့ကြံကျင်းရတဲ့စိတ်ကလေးတွေလာရပါတယ်ကွာအချိန်ရှိတဲ့သဘောလေးတွေလာရပါတယ်ကွာအဲ့ဒါတွေလည်းနှင်ထုတ်ပြပါနိဂမတာကျင်းခြင်းမှနှင်ထုတ်ကြကျင်းရတဲ့ကောတေဇာဆိုတဲ့တရားတွေကိုလည်းနှင်ထုတ်ကြကုန်လို့ယုံစကားဗုဒ္ဓသာသနာဗုဒ္ဓသာသနာဘုရားရှင်ကိုရမြတ်ကြီးကဖြစ်ပြလို့ရှိရမယ်ဆိုတဲ့အဆုံးမ၌ဖြစ်တဲ့ရှိရမယ်လို့ဆုံးမထားပါဘုရားတပည့်ကြဒါဖြင့်ဘုရင်တို့ဒကာဓမ္မတွေဒီအာထုတ်ခြင်းခြင်းကိုနှင်ထုတ်ပြီးကြလားအာထုတ်ကြမယ်ဆိုလို့ရှိရင်ဖြင့်သေမဲဓမ္မသေတယ်နည်းကိုဘုန်းကြီးရှင်းရှင်းလင်းပြရဲသေစရာသေမဲစီသေမဲနိုင်ငံတို့ရောက်ပါဦးမလားရောက်ပါပါဘုရားဒါဖြင့်ဒီနေ့သေမဲဓမ္မခြေမုံကြသောဆိုတဲ့တရားကိုပဲရှင်းရှင်းလင်းလင်းဟောလိုက်မယ်မှန်ပါပါသေမဲကြောက်ရမှာလားသေမဲဓမ္မကြောက်ရမှာလားအခုတရားဓမ္မတွေကြောက်နေတာကသေရမှာကြောက်တယ်သေရမှာကြောက်တယ်ဆိုပြီးဒီကလာသေမဲကိုသာကြောက်ပြီးဒီကလာသေမဲဓမ္မမကြောက်ဘဲနေကြခြင်းဒီကြီးစွာသောမှားရင်ချင်းတို့မှတ်လို့ကျောင်းပါမှန်ပါပါသင်္မဲမကြောက်ဘဲနဲ့သင်္မဲတမန်သင်္မဲတမန်ကိုသာကြောက်ရမယ်အကြောက်ဒီသာရင်မှန်ကန်သောကြောက်ခြင်းလို့ဒကာဓမ္မတွေမှတ်ပါမှန်ပါဗျာသင်္မဲနဲ့သင်္မဲတမန်ဘယ်ဟာကြောက်ရမလဲသင်္မဲတမန်ပါဗျာအဲ့ဒါကြောင့်အဘိဓမ္မဆိုတဲ့ယန္တာယုံစရဗုဒ္ဓသာသနာဗုဒ္ဓသာသနာမြတ်စွာဘုရားဆုံးမဖြစ်တဲ့ဖြစ်ပျက်ရှုတဲ့သာသနာ၌ဒုနာကမေဇုနောသေနံမေဇုနောသေမင်းသေနံစစ်ပြီဖြစ်တဲ့တဏမာနဒိဋ္ဌိကိုဒုနာထခြေမှုန်းပြပါမှန်ပါဗျာသေမင်းကမှန်ဖြစ်တဲ့
ကိလေသာတဏ္ဍာမာနဒိဋ္ဌိကိုဒါကဥလဝုတို့ချိန်မှုပြရမယ်မှန်ပါဗျာအဲ့ဒါချိန်မှုပြလိုက်လို့ရှင်းဖြင့်နဲ့ရှင်းမင်းနဲ့တွေ့ပါဦးမလားတွေ့ပါဗျာနောက်ဘုံစံမှချပြပါမယ်ဒကာဓမ္မတို့ရှင်မင်းမကြောက်ပါနဲ့ရှင်မင်းစီပို့ရတဲ့ဓမ္မစေကံကိုသာကြောက်ပါချိန်မှုပါလို့ဖြစ်အခုတိတ်ခင်များစွာဖြစ်ရဲ့ဒီအပိဘုံဆိုတဲ့ရန်ကသေးသေးချာချာဟောနေတယ်မှန်ပါဗျာနလာကာရဝကုံကြရံနာဂရံသူပြည့်ဆောက်ထားတဲ့အင်းကြီးကိုကုံကံဆင်မြန်ကြီးကဒုနာတိဝိယချိုးပြတ်တခဲ့လို့အတ္တနာမင်းကြီးသေနာသေမေးစစ်ပြီဆိုတဲ့ကိလေသာကိုဒုနာထခြင်းမှုကြပါသေမင်းစီပို့ရတဲ့စစ်ပြီကိုသာခြင်းမှုကြပါလို့ဆိုတာသေသေးချာချာမှတ်ထားပါဒါဖြင့်ကိလေသာနဲ့ဇာမရဏဘယ်ဟာကြောက်စရာကောင်းသလိုရှင်းမင်းနော်ရှင်းပါဘုရားကိလေသာကြောက်เสียကောင်းဒီเสียမရဏကြောက်เสียမကောင်းပါဘူးဆိုတော့ဘုရားလေးဖြတ်ပြလိုက်တော့မှတရားကျေသာရှင်းမှာပေါ့ဟုတ်ရကတရားဓမ္မတွေခန္ဓာ၅ပါးပစ္စည်းဥစ္စာယရဏတွေတိုက်တာရှင်ွေကြောက်တံဗမယကားတွေဒါတွေကိုမြင်လိုက်တဲ့အခါကျတော့မြင်လိုက်ပြီမြင်လိုက်တဲ့နေ့ပြန်တဲ့ဟောဒါလေးကငါ့ဟာလေးပဲလားဆိုတဲ့ဒိဋ္ဌိကလာဘူးငါ့ဟာလေးငါ့အကုလုံးလေးတွေရေးကြည့်ပေါင်းသုံးနိုင်တယ်အဲရောက်ပြီးသုံးနိုင်တယ်ဆိုတဲ့ဒိဋ္ဌိကမလာဘူးဒါလေးတော့ဘွာမပြောက်စင်နေဆိုတဲ့စောစောလန်ကဒိဋ္ဌိပါရံကောင်းမလာဘူးဟောကိလေသာတွေဒိဋ္ဌိဒိဋ္ဌိပါရံဆိုတဲ့ကိလေသာတွေမလာဘူးလားအဲ့ဒီကိလေသာတွေလာတဲ့တွေ့တဲ့ကာယကံဝစီကံနဲ့ဒီပစ္စည်းသိမ့်လိုက်ဆဲလိုက်ဝစီကံနဲ့ပြောလိုက်ရုပ်ဇံမိုးလုံးလုံးထလေလုံးလုံးထလူမြန်သူမြန်ထားပါဆိုတဲ့ဝစီကံတွေရောမသုံးရဘူးကာယကံနဲ့သူများမသိငါသိမကွာဆိုတဲ့ကာယကံနဲ့ရောအဲကံတွေရလည်းလာတော့တဏှာဥပါဒံကံတွေတွေကံနဲ့ကွာပစ္စည်းတွေကိုမြင်တော့ခင်တယ်ခင်တော့ဆွဲလန်းဆွဲလန်းတော့အာထုတ်လို့ကာမဘဝဖြစ်လာပြီတဲ့နှစ်သုံးမြင်တာသာသာသင်တယ်ဆွဲလန်းတယ်အထုတ်တယ်ဆိုတာသင်မင်းတမန်သုံးပါပါဘုရားတဏှာဥရံကံတရားပါပါလေသင်မင်းတမန်သူ့ကိုရှင်းမောပါပါသူ့ကိုရှင်းမောလိုက်တဲ့ခါကျလို့ရှင်းရင်ဇာတိဇရာမရဏဆိုတာလာသေးရဲ့ပါပါဘုရားဒါဖြင့်ဇာတိဇရာမရဏနဲ့သင်မင်းတမန်ဖြစ်တဲ့တဏှာဥရံကံတဏှာဥပါဒံကံနဲ့သေမင်းဆိုတဲ့ဇာတိဇရာမရဏနဲ့ဒကာစိတ်တို့ဒကာကျွဲတို့ဘ누구အကြောင်းဘ누구ကျိုးတုံးဆိုတော့ဟောဒီပရိစ္ဆေသမုပ္ပါကြည့်လိုက်ရင်သိပါပြီ။မှန်ပါဗျာ။သေမင်းဓမ္မကမှန်ပါဗျာ။သေမင်းဆိုတဲ့ဇာတိဇရာမရဏကသူ့ပါဗျာ။ဒါဖြင့်ဒကာစိတ်အကြောင်းနဲ့ကျိုးပဲအကြောင်းမှာပါလိမ့်မယ်။ဘာကြောင့်လဲ။မြတ်တဲ့လူနဲ့မြားတာနဲ့ဘယ်အကျောက်ဆရာကောင်းလဲ။မြတ်တဲ့လူကျောက်ဆရာကောင်းလား။မြားတာကဘာမှကျောက်ဆရာမရှိအသက်မပါဘူး။မြတ်တဲ့လူကအသက်ရှိတဲ့ပြင့်နေမယ်ဆိုတော့သူ့ကျောက်ဆရာကောင်းမှာ။ဘောကြ။ဒီမှာရတနာဥပါရံကံနေဥသောသေမင်းတမန်ကြောင့်တခါတမတော်မှာဇာတိဇရာမရဏဆိုတဲ့သေမင်းသုံးယောက်သေမင်းလက်ကျင်းကိုတခါတည်းဇာတိကထောင်းချတဲ့ပုဂ္ဂိုလ်ဇေယမရဏကရိုက်နေတဲ့ပုဂ္ဂိုလ်ဇေယကရိုက်နေတဲ့ပုဂ္ဂိုလ်မရဏကတတ်တဲ့ပုဂ္ဂိုလ်ဆိုတော့ဒါသင်္မင်းသုံးယောက်ပေါ့ဗျာ။အင်းဒီသင်္မင်းသုံးယောက်ဒီတရားဓမ္မတို့ဘယ်သူကိုလို့ရောက်လာတာပါလဲမတော်တော့မဲတဲ့အခါတမန်သုံးယောက်ကိုလို့ရောက်လာတာ။ဘယ်လိုမှတ်ကြ။ဟုတ်ပါဘူး။ဒါဖြင့်ဒီတမန်သုံးယောက်ကိုကျွတ်တော့ခြေမုံပြလိုက်လို့ရှင်းပြန်ပုံမှန်ဒီသုံးယောက်မရှိသတော့ကြောင့်ကျွတ်တော့သေယဌာနဆိုတဲ့ဇာတိဇရာမရဏလွတ်ကဲမှုကြီးရယ်ဆူတောင်းရသေးရဲ့လားမှန်ပါဗျာတခါလေလွတ်သွားတယ်ဆိုတာဒကာဓမ္မတွေရှင်းလင်းမသွားသေးဘူးလားမှန်ပါဗျာဒါဖြင့်တင်းနေသုံးသင်္မင်းတမန်မှန်ပါဗျာနောက်တင်းနေသုံးနောက်တင်းနေသုံးကသင်္မင်းတယ်မှန်ပါဗျာတပည့်ကြဒါဖြင့်ဒကာဓမ္မတို့ပထမတင်းနေသုံးနဲ့ဒုတိယတင်းနေသုံးဒကာကျော်ပဲဟာကိုစွတ်တော့ချိန်မုံမှာပါလေပထမတင်းတဲ့သုံးကိုခြေမုံးရမယ်ဆိုတာကောင်းကောင်းသဘောကျအေးဒါကြောင့်ဘိက္ခုံဆိုတဲ့ရန်တာကနလာကာရဝကုံကရံဆိုတဲ့အတိုင်းနဲ့ဒုနာဒမိစုနောသေနာ
မေဇုနာသေမင်းသုံးယောက်သေနံစစ်တီဖြစ်တဲ့တဏှာဥပါဒံကံတို့ကိုဒုနာထခြေမှုရပါကွာမှန်ပါဗျာသူတို့သုံးခုခြေမှုရပါလေဆိုပါလားမှန်ပါဗျာဘာနဲ့ခြေမှုရမှာတုံးဆိုတော့ယောဣမသမိန်ဓမ္မဝိနည်းယောခြင်းပုဂ္ဂိုလ်ဒီဣမသမိန်ဓမ္မဝိနည်းဣညာဖျားဟောတော်မူတဲ့သုံးမှ၌အပမတ်တော်မမေ့ကြသည်ဖြစ်ပါအာငါပြဆုံးပါတယ်ဖြစ်ပြအနိစ္စကိုမမေ့ကြသည်ဖြစ်ပါအာဇာတိကံဃာရံပရိဂေဥနေဥသေးနာယေဆိုတဲ့သံဃာကြီးကိုဆိုတော့ဒီသေမင်းသုံးယောက်ကိုသစ္စေကရိတ္တိသေမင်းမရှိရာကိုမျက်မှောက်ပြုနိုင်ကြတာသင်မင်းတမန်သာသတ်လိုက်ခြင်းသင်မင်းနယ်တို့မရောက်တော့ကြောင့်သင်မင်းလွတ်ရာကိုသာညာအဖြင့်ရောက်ပါလိမ့်မယ်မှန်ပါဗျာဒါကသေသေးချာမှတ်နော်မှန်ပါဗျာဒါကြွေဒါဖြင့်ယနေ့တရားမှာဩတို့ကသေရမှာသာကြောက်နေတယ်သေချောင်းဖြစ်တဲ့သင်မင်းတမန်မကြောက်လို့တို့ကိုယူနေရတာကြာတော့ပါဟောလားဆိုတာအောင်းနေရမှန်ပါဗျာသင်မင်းမကြောက်ဖဲနဲ့သင်မင်းကကြောက်ပြီးဒီကံနဲ့သေရမှာဆိုတဲ့ဇာတိဇရာမရဏကကြောက်ပြီးဒီကံလားဇာတိဇေယမရဏစီအခွန်ဆက်ပေးနေတဲ့ဒနာဥပါဒံပုညာဝိသင်္ခါရကံအပုညာဝိသင်္ခါရကံတွေကိုကျွတ်ကြိုးစားနေတဲ့ကာလပတ်လို့ဖြင့်ဆောင်းချတဲ့ဇာတိရိုက်နေတဲ့ဇရာသတ်ပြတဲ့မရဏလက်တွန်းမှလွတ်ကင်းဖို့ရမရှိပါဘူးသဘောပါလားဒါပြန်သေမင်းတမန်ကဘယ်လိုပါလဲဒနာဥပါဒံကံသင်္မဲသုံးယောက်ကဘယ်လိုပါလဲဇာတိဇရာမရဏပြန်ပြောပါတော့လွယ်ကြီးပြည့်လွဲတဲ့ဖတ်ပါသင်္မဲကသင်္မဲတမန်ကဘယ်လိုပါလဲသင်္မဲကဘယ်လိုပါလဲဇာတိဇရာမရဏကမှာဇာတိကထောင်ထဲချတာအမေကောင်ကလည်းထောင်ထဲချလိုက်ဇရာကရိုက်နေလိုက်မရဏကတတ်လိုက်ဆိုတော့အဲ့ဒါသင်္မဲကြီးပဲသင်မင်းအပေါင်းဖော်က3ယောက်သင်မင်းစီပို့တဲ့အပေါင်းဖော်က3ယောက်သဘောကျအဲ့ဒါလေးသိပြီးသားတော့မှအားလုံးကကြွယ်တော့ကသင်မင်းကြောက်ရမှာလားသင်မင်းထံပို့တတ်တဲ့သင်မင်းအစေခံစေတမန်လေးကြောက်ရမှာလားသင်မင်းထံပို့ရတဲ့တဏှာဥပါဒံကံကြောက်ရသဘောကျဘာကြောက်သူပဲလည်းကြောင်ကြောက်ရမှာပါလေ။ဩဒါဖြင့်သင်္မင်းကမရောက်ရအောင်ဖမ်းဖို့ရတဲ့ပရိသတ်သုံးယောက်နဲ့ဒူတဲ့ဥစ္စာကြောက်အောင်မှာပဲဆိုတဲ့အိဗယ်ကြီးဥပါဝင်ရှင်းသွား။ရှင်းပါဘူး။ဒါကြောင့်အဲ့ဒီပရိသတ်သုံးယောက်နဲ့ဒူတဲ့ခဏဥပါဒံကံကိုဟုတ်လား။ရှင်းမုန်းပြရမယ်။ရှင်းပါဘူး။ခဏဥပါဒံကံကိုရှင်းမုန်းပြရမယ်။ဘာနဲ့ခြေမောင်းရမှာတုံးလို့မေးတဲ့အခါရောအကျင့်ပုဂ္ဂိုလ်ဒီဣမသမိန်ဓမ္မဝိနည်းဓမ္မဝိနည်းဆိုတဲ့အဆုံးမနိုင်တဲ့ဘုရားအဆုံးမနဲ့ခြေမောင်းရတာမှန်ပါဗျာဘုရားအဆုံးမနဲ့ခြေမောင်းမရမယ်တကားကြွေရမှန်ပါဗျာဒါဖြင့်နေနေတော့မရဘူးဆိုတာသိချာမှတ်ပါမှန်ပါဗျာကဲဒါဖြင့်ရောဣမသမိန်ဓမ္မဝိနည်းအပ္ပမတ်တော်ဝိသတိဒီယခုပြောခဲ့တဲ့အဆုံးမတွေဖြစ်တဲ့ရှိရမှာအဆုံးမသဗ္ဗလင်္ကာရအိဋ္ဌယရာပညာပတ္တိဆိုတဲ့အိဋ္ဌကိုပညာနဲ့ကြည့်ဆိုတဲ့အဆုံးမကြီးကမရှိဘူးလားရှိပါပါဘုရားအဲ့ဒါဓမ္မဝိညာဉ်အဆုံးမပါပဲတဲ့နော်မှန်ပါပါဘုရားအပ္ပမတောဝိရသတိအပ္ပမတောမမေ့ရဆင်းတဲ့ဝိရသတိမင်းတို့ငါဘုရားပရိနိဗ္ဗာန်စံညာဆိုတော့မင်းတို့ကြံရိုက်ခဲ့ပြီဖြစ်ပါဇာတိကံတာရံပရိသေဥနာတိဆိုတဲ့သင်္မင်းသုံးယောက်တန်ត្រာကြီးကိုဗဟာယစွန့်၍ဓမိတ်္တမီမင်းတို့ဒီကားလို့ဆင်ဖြင့်သူတို့နှုတ်ရှိတဲ့နိုင်ငံကိုသစ္စိကရိတ်တိမျက်မှောက်ပြုနိုင်လေနဲ့တန်ကွာဆိုတော့မသေးရမျက်မှောက်ပြုနိုင်ပါလိမ့်မယ်သေမင်းတမန်ကိုသာသိုက်ရင်မသေးရဘူးခင်ဗျားတို့မြင်ရတယ်သေမင်းတမန်ကိုသိုက်ရင်မသေးရမြင်ရမယ်ဆိုတာသဘောကျဒါင်းဒါသေသေးချာချာအကွက်ကြပဲတခါကျွေးရှင်းမှာတော့မနော်ဟောဒီက
တရားဓမ္မရိခဏငါဘာအာနာစန္ဒဘာဓာတ်78ပါးဆိုတာသိပြီလားဒီခဏငါဘာကိုဟောဒီမဲ့ခင်ငါဘာနဲ့တရားသိက္ခာဖြစ်စီတရားကျော်ဥလာဘုလိုကဖြစ်စီတဘာဝဖြစ်တဲ့ရှူစမ်းပြနော်တဘာဝဖြစ်တဲ့ရှူစမ်းမှာအိဋ္ဌာလို့ရှူစမ်းမှာသဗ္ဗေသင်္ကာရအိဋ္ဌာယရာပညာပတ္တိနဲ့ရှူစမ်းပါနော်ဒီဖြစ်တဲ့တွေကိုပညာနဲ့ရှုပေးစမ်းရှုလိုက်တော့ဒီကဖြစ်ပြဖြစ်သွားရဒီကယရာပညာပတ္တိကမဲ့ပြန်မသွားဘူးဒါကြောင့်အိဋ္ဌမဲ့ခေါ်လို့ပြောတာပေါ့ဗျာကဲဒီဘက်ကအိဋ္ဌာကိုရှုလိုက်တဲ့အခါဒီဘက်ကဘာဖြစ်သွားလဲမက်ကဖြစ်သွားတော့ဒီမက်ကလည်းလာပါရောတဲ့ခွန်းလိုက်ပြီခန္ဓာငါးပါးသာသမီနဲ့ပြည့်စုံဥစ္စာတွေကိုကျန်တယ်ဆွဲလန်းတယ်အထုတ်တယ်ဆိုတာမရောဝင်လာသေးရဲ့မရောပါဘူး။ဟာဒီသုံးခုပျောက်သွားပြီဒီသုံးခုပျောက်သွားပြီ။ဘာကြောင့်ပျောက်သွားပါလဲလို့ဆိုမက်နဲ့ချိန်မုန်းလိုက်လို့မရောပါဘူး။ရှုတယ်မက်နဲ့ပါတော့ချိန်မုန်းပါဘူး။ချိန်မုန်းလိုက်ကြောင့်သင်မက်နဲ့မှ3ယောက်ဘာဖြစ်သွားလဲ။မရောပါဘူး။ဩော်ဒါဖြင့်ရောကြီးမသမိန်ဓမ္မဝိနည်းဤဖြစ်ဖြစ်ရှုရမယ်ရှုရတဲ့ဓမ္မဝိနည်းဟာ၌အပမတော့မမေ့ကြနဲ့နော်ဝိရကတိနေကြမမေ့ဘဲနဲ့နေကြကွာမဟာယဇာတိတန်တာရာနဲ့ဟောဒီဘက်ကတန်တာရာသုံးအကုန်ပြောရအောင်သင်မင်းတွေကုန်ပြောရအောင်မဟာယဇာတိတန်တာရာဇာတိဇရာမရဏဆေးတဲ့သုံးခုဘာဟာယပယ်ပြီသူတို့မလာနိုင်တော့ဘူးကွာဘာကြောင့်မလာတော့ဆိုတော့သင်မင်းစီခန္ဓာ၅ပါးပို့နေတဲ့တဏှာဥပါဒံကံတွေကသေသွားလို့သင်မင်းဒီတရားဓမ္မတို့စားရဝါးရမရှိတော့သင်မင်းကိုပြောက်ထွက်တော့။သာဝနေရရင်သင်မင်းသက်ရှင်နေပါလား။သာဝနေရရင်သင်မင်းသက်ရှင်နေပါလား။သင်မင်းသက်ရှင်နေရင်စားရပို့မယ်လူဝါးရပို့မယ်လူမရှိရင်သင်မင်းပြောက်ရတာ။ဒါဖြင့်တရားဓမ္မတို့ဝိပဿနာရှုတာဒီဘာလောက်တာတုံးလို့တရားဓမ္မတွေကလေးလေးနက်နက်မေးလို့ရှိရင်ဖြင့်သင်မင်းကမှန်ချေမှုန်းနေတာမှန်ပါဗျာဝိပဿနာရှုတာဘာလို့နေကြတာပါလဲတခါကျွေးတာဖြင့်ကိုယ်သေးကိုယ်ကာဝင်နေမှန်ပါဗျာကိုယ်သေးရမှာကိုကိုယ်သေးရမှာကိုကိုယ်ကာဝင်နေတဲ့အလုပ်ဟာဩဒါကြောင့်ဘုရားရှင်အာရမထအာထုတ်ပါကမိကမရပြင်းရရနှင်းထုတ်ကြပါကပြင်းရင်ပြရမှာဆိုမှန်ပါဗျာတပည့်ကြဒါဖြင့်ဒကာဓမ္မတို့ဝိပဿနာလုပ်လုပ်ကြကြံပါလို့ဆရာဘုန်းကြီးကတိုက်တွန်းဖို့အရေးကြီးသလားခင်ဗျားတို့သင်္မင်းတမန်တွေကိုသင်္မင်းစီပို့ရတဲ့တမန်စေခံတွေကိုခင်ဗျားတို့ကိုယ်တိုင်သတ်ဖို့အရေးကြီးသလားဘုန်းကြီးတိုက်တွန်းမှုစောင့်နေဖို့အရေးကြီးသလားဆိုတာသေးသေးချာချာခွဲကြကြံပါပေါ်ပြီဥလာဝေးရပေါ်ပြီပေါ်ပြီဘုန်းကြီးကတိုက်တွန်းရှာတယ်ဒါကြောင့်ပြည့်တယ်လေဆရာသမားကောင်းကတိုက်တွန်းတော့မလို့ရင်မဖြစ်ဘူးလို့ရအောင်မယ်လို့ဒီသုံးကိုသုံးလို့ရှိရင်ဗျအတော်ညာတုံးတယ်မှန်ပါပါဘုရားကိုယ်တင်မင်းတမန်နေရှိနေလို့ကိုယ်ခန္ဓာကိုယ်ကြီးကိုပဲနဲ့ဟောဒီမရှိခဲနေလို့ရှိရင်ကိုယ်ခန္ဓာငါးပါးကြီးကိုတင်မင်းတမန်ကဇာတိကရာမရဏစီပို့မယ်မှန်ပါပါဘုရားသနာဥပါဒံကံတရားပို့ပဲဘုရားပို့ပါပါကိုယ်လိုက်လေရှင်သာသင်္မင်းမဇ္ဇာဖြာမှာကျေလို့စာဘဝါဘဖြစ်နေတယ်ဆုံးရှုံးခြင်းမရောက်ပြန်ကြပါဘူး။ဒါပြန်ဝိပဿနာဒီကနေရှုလိုက်တော့ကိုတဲ့ပရိစ္ဆသမုပ္ပါဆိုတဲ့အနာဂါကြောင့်သုံးခုပြတ်သွားတော့အနာဂါကျိုးသုံးခုလာသေးရဲ့ဘယ်နဲ့ကြောင့်မလာပါလိမ့်မလို့မေးတဲ့အခါတမန်၃ယောက်သတ်ပြစ်လို့ပို့ရတဲ့တမန်၃ယောက်သတ်ပလိုက်တဲ့ဇွဲတဲ့ဒကာဓမ္မတို့သင်္မင်း၃ယောက်ဒီကနတ်ပြီပေးချာတယ်မှန်ပါဗျာသင်္မင်း၃ယောက်ဝယ်လို့သေးပါလေမှန်ပါဗျာရှင်တော်ကတော့ခန္ဓာတွေယူဆောင်ပြီးသင်္မင်းစီပို့နေတာပါမှန်ပါဗျာဘယ်လူခန္ဓာတွေဖြစ်လဲသင်္မင်းစီပို့နတ်ခန္ဓာဖြစ်လဲသင်္မင်းစီပို့တမန်၃ယောက်ကမှန်ပါဗျာတပည့်ရဒါဖြင့်ဒီတမန်၃ယောက်ကိုကျုပ်ကမဲ့နဲ့ခြေမုန်းပလိုက်တော့မဲ့လိုက်ရင်လည်းသူတို့သုံးခုဖြစ်သေးရဲ့မဖြစ်ပါဘူးမဖြစ်တော့သူတို့ခြေမုန်းပလိုက်တဲ့အတွက်တဲ့သင်္မင်း၃ယောက်ကိုကျုပ်တို့သင်္မင်းသောစီပို့ရတဲ့တရားကိုကျွတ်တော့ခြေမောင်းပြီးတပ်ဖြတ်ပလိုက်တဲ့အတွဲဒါကြသည်သင်္မင်းစီကျွတ်တော့ရောက်ဖို့လိုသေးလားမလိုပါဘူးတ
ဓမ္မရင်သွားပြလိုက်ဒါကြောင့်တန်ရောက်ဒီတရားဆရာကသင်္မဲနမဆိုတာဆရာမဟုတ်ပါဘူးကိလေသာကိုဆိုပါတယ်ဆိုတာသဘောကျဒါရင်ဘုန်းကြီးတရားဓမ္မတို့သင်္မဲနမနဲ့သင်္မဲဘယ်ဟာကြောက်ပါမလဲဒါဖြင့်သေမင်းကိုခြေမုံကိုလိုသလားသေမင်းဓမ္မကိုခြေမုံပြဖို့လိုသလားသေမင်းဓမ္မခြေမုံနဲ့ဤကတော့မိမိခန္ဓာမိမိပစ္စည်းမိမိသားများတွေမြို့မြို့ဘုံဘုံတွေကိုအနိစ္စတရားတွေကိုပညာနဲ့ကြည့်ဖို့ရည်ကြည့်ပါလေအနိစ္စတရားတွေဖြစ်လို့အနိစ္စတရားတွေဖြစ်တဲ့အတွက်ပညာနဲ့ကြည့်ရမယ်ပညာနဲ့ကြည့်ရတရားတွေကအိဋ္ဌာပညာကမက်ကခြေမုံးလို့ကျင်မွားသွားတာကသေမင်းဓမ္မသဘောကျလုံးဝမစားလို့ငတ်သေးတာကဇာတိဇရာမရဏမျက်မှောင်ကျတော့ခန္ဓာရှိရင်ဇာတိကလည်းစားမှာပဲဇရာကလည်းစားမှာပဲမရဏကလည်းကဲစားရသေးတာငတ်သေးကြလားကိုယ်ပဲသတ်ပါလေဘုရုသတ်လိုက်ဘုရားလူကဘယ်ပါလိမ့်ညာသေမင်းဓမ္မအကြည့်သာတဏှာဥပါဒံကံသဘောကျသေမင်းဒီပို့တဲ့တရားဘယ်ပါလိမ့်အဲပို့တဲ့တရားကိုကျွတ်ရမိမိခန္ဓာကိုဖြစ်ပြီးပြည့်တယ်လို့ရှုလိုက်တော့ရှုတဲ့ညာလေးဝန်းနဲ့မဲ့ရောက်မဲ့ရောက်လာတော့သေမင်းဓမ္မ၃ရောက်ဖြစ်တဲ့ပြိဿသမုပ္ပါအကြောင်း၃ခုဒကာသက်ဘာဖြစ်သွားသေးသွားတယ်ဆိုရပုံမှန်လူမရှိတော့ဟိုကဇာမရဏဇာတိဇရာမရဏတွေကဒီကပုံမှန်ရှားရဝါရမယ်သင်မင်းတွေဘူးဗျာပုံမှန်လူမရှိတော့သူတို့ငတ်သေးသွားပြီသင်မင်းနဲ့သင်မင်းတွေပျောက်ပြက်သွားပြီမဆိုးနိုင်ဘူးလားဒါဖြင့်ဒီဘက်ကမသေးရမှန်ပြိဋ္ဌာန်ဖြစ်ရတယ်အရင်တော့ကတော့သေတဲ့နေရာဖြစ်တယ်တဲ့30ဘုံကြီးချင်းအခုတော့မသေးရမှန်ပြိဋ္ဌာန်ဖြစ်သွားတယ်ဆိုတာဥပအောင်ဆိုကျင့်နာပါလားကျင့်နာပါဗျာဒါဖြင့်ဒကာဓမ္မတို့ယနေ့တရားမှာသင်္မင်းနဲ့သင်္မင်းဓမ္မမှာဒကာကျွဲဝိပဿနာလှုပ်လှုပ်တာဘာသတ်တဲ့လှုပ်ပါလိမ့်ဗျာသင်္မင်းဓမ္မဖြစ်တယ်ဗျာတဲ့လေဖုဒ္ဓံပါလားဒကာဓမ္မသင်္မင်းဓမ္မပတ်တဲ့လှုပ်ပါဗျာအဲမသိသေးတဲ့ပုဂ္ဂိုလ်ကတော့ဖြင့်သင်္မင်းနဲ့ဆွထိုးကျင်တယ်လို့ပဲဖွဲ့နှွဲ့ပြီးကလာငိုကျင်နေငိုလိမ့်မယ်မှန်ပါပါဘုရားသင်္မင်းနဲ့ဆွထိုးရတာမဟုတ်ဘူးသင်္မင်းသမားနဲ့ဆွထိုးပြီးအနိုင်ယူပါမှသင်္မင်းနိုင်ငံကလွန်မြောက်ပါမှန်ပါပါဘုရားကောင်းကောင်းပေါ်ကြပေါ်ပါပါဘုရားဒါဖြင့်ဘုန်းကြီးဓမ္မရည်ဒီကားလို့ဆိုလို့ရှိရင်ဘုရားကနာအလုံးမလုံးလို့ရှင်သင်္မင်းသမားရှင်မုန်းတဲ့အလုံးလို့ဆိုလို့ဖြစ်ပါရဲ့လားမဖြစ်ပါဘူးဘုရားသုဝသနာလုံးမဟုတ်ဘဲနဲ့မဟုတ်မသေးမြဲနေတဲ့နိဗ္ဗာန်ကြီးရောက်ပါလို့ဤနင်းသူ့တော်တောင်းနေတယ်ရောက်နိုင်ပါ့မလားမရောက်နိုင်ပါဘူးဗျာဒါနည်းနဲ့မှမရောက်နိုင်ဘူးဆိုတော့ပေါ်လာကြပါဘူးဗျာဒါဖြင့်ဒကာဓမ္မတို့အဘိဓမ္မာဆိုတဲ့သိက္ခာမြတ်စွာဘုရားရဲ့တတိယမပြေမှာသွားပြီးဟောတယ်အဘိဓမ္မာဆိုတဲ့ယံကအာရဝတ္ထာပြင်းအာထုတ်ကြပါဖြစ်တဲ့အထုကြပါဘုရားနိဂမတာပြင်းကြီးခြင်းမှာပြင်းကြီးမနေလိုက်ပါနဲ့ပြင်းကြီးတဲ့ဒေါသနှုဖြစ်တဲ့ကောတိစ္စအစရှိသူသင်ထုတ်လိုက်ကြပါဘုရားယုံစရာဘုရားသာသနေဖယောက်ရှင်ကိုရမြဆုံးမ၌ဒုနာကမေဇုနောသေနံမေဇုနောသေမင်းသေနံသစ္စာဖြစ်တဲ့ဝါပို့ဆောင်တတ်တဲ့သင်္မင်းတမန်ဖြစ်တဲ့ဇနာဥပါဒံကံတို့ကိုဒုနာထမဲ့နဲ့ခြေမှုပြကြ။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။ဘာနဲ့ခြေမှုပြရ။ဟောမဲ့ပေါ်လို့ရှိရင်လာသေးရလား။မှန်ပါဗျာ။သဏ္ဍာန်ကြည့်ပါတဲ့ဇနာချုပ်တော့ဥပါဒံချုပ်ဥပါဒံချုပ်တော့ကံချုပ်။မှန်ပါဗျာ။ကံချုပ်တော့ဇာတိဇရာမရဏရော။မှန်ပါဗျာ။မရှင်းသေးဘူးလား။မှန်ပါဗျာ။အဲ့ဒါကြီးခင်ဗျားတို့အားထုတ်လို့တင်းရည်ရာတွေကိုဖြုတ်ပစ်တဲ့အတွက်မြတ်စွာဘုရားကြီးအဆုံးအမအတိုင်းလိုက်နာတဲ့အတွက်သေမင်းဓမ္မနေခြေမှုန့်တဲ့အတွက်သေမင်းနဲ့မတွေ့ရပါဘူးမှန်ပါဘုရားသေမင်းဓမ္မနေခြေမှုန့်တဲ့အတွက်ဘုရားခင်ဗျားတို့ကသမီးလေးသေသောမှာသားလေးသေသောမှာဆွေးရင်တဲ့အတွက်တဲ့အင်းဆရာဝန်ကြီးအားကိုးကြဆရာဗမာဆရာအားကိုးကြဓာတ်ရဲ့ဘိန်းတော်တွေအားကိုးကြ
မိမိတွေမှာကြောက်ကြရတော့ဒါတွေကအကုရမှန်ပါဗျာဟာဒါတွေကဥပဓမ္မကအချောက်ပန်တာဖြစ်တာနော်တကယ်ပို့တာကသင်္မင်းစီပို့တာကတဏှာဥပါဒံတွေကပို့နေတာတဏှာဥပါဒံကံတွေကပို့နေတာမှန်ပါဗျာတပည့်ကြဘယ်လိုကပို့ပါလဲတဏှာဥပါဒံကံတွေကပို့တော့တဏှာဥပါဒံကံတွေကိုကျွတ်တော့ကမဲ့နဲ့ချင်းမုံပြလိုက်တဲ့ခါကြလို့ရှင်းဖြင့်ဥရဘူးရေပို့မယ်လို့ရှိသေးရဲ့ပို့မယ်လို့မရှိတော့ကျွတ်တော့ခန္ဓာကြီးကမရောက်ရဘူးဇာတိကရမရဏဆိုတဲ့ပင်မဲ3ယောက်စီရောက်သေးရဲ့ရောက်ပါဘူးအဲ့တော့ဓာရီကိုပါဇနီများခင်းလို့ရှိပင်မဆိုလို့ရှိရင်ဒီ3ယောက်တတ်ဟိမိမိကိုမိမိသနာရင်ရောဒီ3ယောက်တတ်ဆိုတော့ဒီမအလုံးလုံးပါမရမှန်ပါဘူးဒီမအလုံးမလုံးလို့ရှိရင်မရပါဘူးဘယ်နည်းမှမရဘူးဆိုတော့သဘောပါကြမှန်ပါဘူးဒါဖြင့်တဲ့သာသမိခင်ဝိပဿနာလုပ်ခိုင်းပါသာသမိများသိမဲစီမအချင်းကြရဲ့ဝိပဿနာမိမိခန္ဓာကိုယ်ကြီးသိရမှကြောက်လို့ရှိရင်ဝိပဿနာသူတော်ရှင်ဉာဏ်တရားတို့ကိုသိမှပြုမှဆွေးရင်ခဲ့လို့ရှိရင်ဝိပဿနာလုပ်ခိုင်းတဲ့ကျွမ်းရမယ်သဘောပါလားဒီပြင်းကြီးကပြန်ကာကွယ်ရင်းဤအကြီးစားမရှိတော့ဘူးလို့ဆုံးခဲ့ပြချပါသဘောပါလားဒါကဥရဘူးတို့ခန္ဓာကိုယ်ဤဆောင်ပါခြင်းစိတ်ဆောင်ပါခြင်းမင်းဆောင်မှပါတယ်ဆိုကိုယ်ဤဆောင်ပါခြင်းဖြင့်လဲအဲဥပဒနာတရားအထုတ်ခိုင်းမှန်ပါပါစိတ်ဆောင်ပါခြင်းဖြင့်လဲစိတ်နဲ့ဆောင်ပါခြင်းငါပြောတယ်ဆိုတဲ့စိတ်နဲ့ပဲသွားရေးတရားထုတ်ကြည့်တရားနာကြည့်ဒါပဲတိုက်တွန်းမှသာလဲသူ့သေးလို့ကိုကိုသည်မြစ်သာကိုရာလဲရောက်တခါကြွေသနာရောတရားပါဘုရားဒါပြန်တရားဓမ္မတို့ဉာဏ်စိတ်စိတ်ပြီဖြစ်တဲ့တဏှာဥပါဒံကံတို့ကိုဒုနာထဟောဒီမဲ့နဲ့ခြေမုံးလိုက်ကြပါဘုရားပေါ်ပြီဗျာပေါ်ပါဘုရားပေါ်သေးဘူးလားပေါ်ပါဘုရားသင်္မင်း၃ယောက်ခြေပို့တတ်တဲ့တဏှာဥပါဒံကံတို့ကိုဒုနာထဖြစ်ပြရှိတဲ့မဲ့နဲ့ခြေမုံးပလိုက်ပါဘုရားဘယ်လိုခြေရမှာတော့ဆိုတော့ကလေးတွေကကြားတဲ့ခြူပင်ကိုအိမ်လောက်ထားတာကိုဆင်းမြောင်းကြီးနင်းလိုက်လို့ရှင်းဖြင့်တခါကျတော့ခံနိုင်မှာခံနိုင်ပါဘူးအဲ့ဒီလိုပဲတဲ့မဲ့နဲ့သာမင်းတို့နင်းလိုက်လို့ရှင်းတဏှာဥပါဒံတွေကပျောက်ထွက်သွားတာခံနိုင်ပါဘူးဗာနဲ့နင်းရမှာတော့ဆိုတော့ယောဣမသမိန်ဓမ္မဝိနည်းယောကျင်ပုဂ္ဂိုလ်ဒီဣမသမိန်ဓမ္မဝိနည်းဤဥပါဒနာရှိရမယ်ဆိုတဲ့ဓမ္မအဆုံးမ၌အပမတော်မမေ့ပဲနဲ့နေကြပြီဝိသရိဖြစ်ရဗဟာယဇာတိကံသာရံသိမဲဆိုတဲ့ဇာတိစရာမရဏသံသရာကြီးကိုဗဟာယစွန့်ရဂရိတ္တိသစ္စိဂရိတ္တိမသေးရာကိုမင်းတို့ညာနဲ့မျက်မှောက်ပြုနိုင်လားတာသဘောကျဗျာဗျာမသေးခြင်းကြရင်သိမဲတမန်ချိန်မှုညာမသေးခြင်းကြရင်မျက်မှောက်လို့ရှင်းမယ်သိင်းတရားရှိတယ်သိင်းတရားထားပြီးသိမင်းကသိမဲစီပို့တယ်တရားမင်းသိင်းတရားမင်းအိမ်ထားပြစ်ခဲလိုက်ခဲ့กว่าသိမင်းစီပို့လိုက်တာမင်းသားတွေသမီးတွေမင်းအပြုံးရောအပြိုင်ရင်းတွေရှိတယ်ဘေးအိမ်ဒီကွန်းတွေအကုန်ရှိတယ်ဟိုအဲ့ဒီကြားကပဲသင်္မင်းနမန်ကတဏှာဥပါဒံကံကခေါ်သွားတာပါသင်္မင်းစီပို့လိုက်တာပဲမင်းဟာဒီမင်းကအာကိုရတယ်မလဲခင်တာတွေကဘာမှမင်းနဲ့မဆိုင်ဘူးမင်းသင်္မင်းကမှမချေမုန်းမဲ့ကိုတို့ချေမုန်းလို့ရှင်တို့ကမခေါ်ဘူးအခုတော့တို့မချေမုန်းတဲ့အတွက်တို့ကမင်းခေါ်ရလိမ့်မယ်ဆိုခေါ်ပြီးဇာတိကရမရဏစီပို့လိုက်ကြပဲတကားသိဘာကများတားနိုင်ရှင်းနိုင်ကြသေးဆရာဝန်တွေဟို MBBS စစ်စေမျိုးမျိုးဘုံဘုံဆရာဝန်ကြီးတွေရှိကြပါတယ်နော်အဲဒီဘုံဘူးပွဲလူတွေနောက်ဆက်တွဲကိုပဲစာလုံးတွေရှိကြီးနဲ့ MBBS စစ်စေမကတဲ့ဒါတွေရှားတွေကနေပြီးကြတာလဲသေမင်းတမန်3ယောက်ကသနာဥပါဒံကံတို့ကဟုတ်ပါဘူးအဲသေမင်းကြီးကပို့လိုက်တာဟုတ်ပါဘူးအဲ့တော့ခင်ဗျားကလည်းပြောတော့ဆိုကံကုံတော့လေချက်တူလည်းမတတ်နိုင်ဘူးဆိုတော့ကံကပို့ချတယ်ရင်းနေလားဒါပြန်တရားဓမ္မတို့သေမင်းဓမ္မနဲ့သေမင်းနဲ့ဘယ်ဟာရှင်မုန်းမှချစ်တို့ဒီခྱི་ပောက်ပါမလဲဆိုတော့ယနေ့တရားတွေ့ပါဘယ်လိုကြည့်ရ
ေမင်းကမှန်ရှင်မုံမှသာဖြင့်တဲ့ဘုန်းကြီးတို့တရားဓမ္မတွေလိုရခီးအပြည့်တိုင်မသေးရခီးအပြည့်တိုင်ရောက်ပါလေနမောရောက်နိုင်ပါအဲ့ဒါကြောင့်သူများပြောတာမယုံနဲ့ဘုရားဟောတာနဲ့ဆရာသမားပြောတာယုံကြဘုရားကတော့ပြန်ပိုက်ဆံလေးငွေလေးပါလေသူကတော့ဩငါသာဆိုတာရေးကြည့်တယ်မနာပါဘူး။အင်းအရပြောတာဗျာ။မနာပါဘူး။အရပြောကဘယ်လိုများပြောလို့ရှိပါလိမ့်။ဩနာသာရည်ကြီးတယ်ဗျာပြောတယ်။သင်မင်းဘုသင်မင်းကမန်နေတော့မျက်စောင်းထိုးလို့မပြောဘူး။ပို့မာတာသူတို့ကပို့မာဩနာသာကတော့ဩယမဇာနဲ့သေသွားလို့ဩဇာကျန်းနေတယ်။မနာပါဘူး။နာယမဇာနဲ့နာသာသူဖြစ်သွားလို့ရှိတာလေးတော့မကုန်လိုက်ခင်သေသွားရ။ဒီပါဦးရည်ကြီးလား။မနာပါဘူး။အဲဩဇာကြောင့်မဩနေတာနဲ့ဩဒါရရံငွေလေးမကုန်မဲနဲ့သေသွားရပင်စင်သားတွေကြည့်ပါလားသက်မရှိဘဲနဲ့ပင်စင်နဲ့မရှိဘဲနဲ့သေသွားတာဒီပါပါမသေဘူးလားသေပါပါဩနာသာဩအောင်ဆိုင်ရလားမဆိုင်ပါဘူးဩနာသာကိုတားနိုင်ရလားတားပါဘူးအဲတားသင်မင်းတမန်ခြေမောက်ရင်တော့ဖြင့်တားနိုင်ပါလားမဆိုင်ပါဘူးကဲတရားဓမ္မကအိမ်မှာအခုလောက်တိုင်ရောင်းဝယ်နေကြတဲ့ပစ္စည်းတွေဟာအဲဒါရင်းတဲ့ထက်ခွာကြကတော့ဥနာဇာလေးထားဦးဟင်းဥနာဇာထားအောင်ဆိုတော့ဒီခန္ဓာကြီးတို့ပြောတာပေါ့ဗျာဒါကြောဘုရုဆိုပါလိမ့်ခန္ဓာကြီးတို့ပြောတော့ခန္ဓာကြီးကမင်းပစ္စည်းကောငါမဆောင်ဘူးဆိုပြီးအကျဉ်းအုံချတာနာဇာလို့ထားတယ်မင်းနာဇာတွေမကုန်ရင်နာနာလည်းမကွဆိုပြီးသေဘောဝင်ပြတယ်ကဲခင်ဗျားတို့ခါယူနှက်သေးရဲ့ဒါဖြင့်ဒီဘယ်လိုလဲသိရပါလိမ့်လို့လို့မေးထုတ်တဲ့အခါကျအိုနာဇာကမကယ်နိုင်ဘူးဘယ်လိုဆုံးဖြတ်ချက်ချလဲဘယ်လိုဆုံးဖြတ်ချက်ချလဲမာတကကျော်တော့ကလူကြီးတွေလောက်ကြီးသမီးတွေကသုံးသမမတွေများဆုံးမင်းတို့ကြည့်လောက်ကြနော်ရှေ့ရေးရှိသေးတယ်ဘာအောင်ရှေ့ရေးဆိုတာအိုနာဇာရေးရှိသေးတယ်ဘာလဲအိုနာဇာရေးရှိတယ်အဲဟောခေါင်းပြေးသွားမှလည်းသူမသိဘူးအနာကြီးရဲ့အနာနာရောရှိဖြစ်ပြီးမနေပဲနဲ့နာရာတို့နဲ့ပြေးသွားမှလည်းသူမသိဘူးလည်းကားကလူကြီးလို့ပြေးကြကြည့်လို့ကြကြည့်လို့ကြအမှားလေးလူကြီးပြည်ညာသုံးနေသေးမသုံးကြဘူးလားကကလေးတွေကသုံးဆုံးကြည့်လာလို့ရှင်မင်းတို့ခက်ပါသေးတယ်ကွာရှိရဲမသိပါရဲ့ရှိရဲဆိုတာဩနာသာပြောတာခန္ဓာကိုယ်ကြီးကဩအောင်ဖြစ်ရဲ့ဩပြေးကြလားသုံးသံပြေးလိုက်မယ်လို့ခဏခဏပြောတယ်။ချက်ချင်းနာပြီးကြလားဆင်းနေမှသာတော့ရုပ်သွားတော့မယ်ဆိုတာရော။ကဲပြောတဲ့ခါကျတော့သင်မင်းစီသိုးမရဘူးလား။အဲဘယ်သူကသိုးအပ်လိုက်ပါလိမ့်မလို့မဲတဲ့ခါကျတော့ဥနာဇာကသိုးအပ်လိုက်တာတဏှာဥပါဒံကံကသိုးအပ်လိုက်တာ။ဟောခဲလေးများသိကြပါပဲဥနာဇာထားတာဒီကိုကျိုးနဲ့ကိုမိကုန်းကိုမကုန်းဘူး။အဲဒီမှာတခါလဲဆိုင်ရာတွေကအမွေခွဲနဲ့ယူလိုက်ကြသေးတယ်တို့ဥနာဇာဥနာဇာဖြစ်အောင်ဆိုပြီးဒီလိုတော့မပြေကြဘူးလားရင်းမိဗလားအမလေးတကယ်ဓမ္မတွေဟာဖြစ်မှတ်ပြရလေသေမင်းဓမ္မတော်မသဘဲနဲ့သေမင်းဓမ္မကိုသောမသဘဲနဲ့ဥနာဇာကိုသာရည်ရည်ထားနေကြတော့မတားနိုင်တာကိုရည်ရည်ထားပြီးတာကိုတားနိုင်တာကိုမလုပ်ခိုင်းနေတာအားရကောင်းလိုက်ခဲ့ဖြစ်ခြင်းမပြောပါနဲ့တော့သဘောပါကြဒါကြေးကြီးတော့ကုသကောင်မပါသေးဘူးရှင်။မပါခဲ့ပါဘူး။မပါသေးဘူး။ဘုရားပါလား။မပါပါဘူး။ဒီမြို့ရန်သေးတဲ့ပုဂ္ဂိုလ်များကတည်းကလိုက်ပြီးမသာမေးစမ်းမဟုတ်။ဥစာကုံသွားလို့နေတာလား။မဟုတ်ဘူး။နာစာကုံသွားလို့နေတာလား။မဟုတ်ပါဘူး။ဟုတ်ပါဘူး။ဆိုင်ကြီးတွေထောင်ရဲ့ပဲ။သူ့မသာသူ့မသာတောင်ပြပါသေးရင်။အဲ့ဒါဥနာစာတွေကမကာကွယ်နိုင်ဘူး။ကာကွယ်နိုင်တဲ့သင်္မဲမှန်ဖြစ်တဲ့တဏှာဥပါဒံကံတွေကိုမဲ့နဲ့ဖြေပုံးပြလိုက်လို့ရှင်သူတို့ပို့နိုင်သေးရဲ့လားမပို့နိုင်တော့ဓမ္မဥနာဇာရံမုံငွေစစ်ကိုသဘောကျလားဘာပါလိဥနာဇာရံမုံငွေကဘာပါလိတဏှာဥပါဒံကိုဖြေပုံးတဲ့အလုပ်ဒီဥနာဇာရံမုံငွေစစ်ဥနာဇာပြေတော့ဖြဲအသေးမရှိတဲ့အတွက်အိုအနာအသေးလွတ်တဲ့ရံမုံငွေစစ်ကျမ်းမလားဒါပြန်ခင်ဗျားတို့ရံမုံငွေကိုမစုတတ်သေးပါဘူးဟိုအင်ကြီးကလည်းလိန်နာဟုတ်မှန်နေအင်ကြီးကကုံကြီးကလည်းသူလိန်နာခင်ဗျားတို့ကမသိဘူးသူကကုံကူးတယ်ခင်ဗျားတို့အဲ့တာဝန်ခံမှပဲခင်ဗျားတို့အိမ်တာဝန်ခံမှပဲမိတာဝန်ခံမှနဲ့အင်ကြီးကကုံကြီးကသူကခင်ဗျားတို့ကို
တကယ်ဥဒါတကားတကယ်နာတာတကယ်သေးတာကိုတတ်နိုင်သလားသူကုံကူးတာလားအဲ့ဒါဖြစ်တော့ဒါရှိသားပဲဆိုသူကုံကူးတာဒါရှိသားပဲဆိုဒီတဲ့မိုက်ပဲရှာသေးတော့ရင်းပြီလားသူပါဝင်သေးဘူးမှရင်းပြီတော့လေသင်္ကေတော့ဖြင့်အွန်လာကရမုံငွေဆိုပြီးကလည်းဘာမှပတ်ဆုံးနေပဲတွင်တွင်ဟုတ်လားအဲရှင်းနေပဲခါခါအဲထားနိုင်ကြပါရဲ့မြင်းမျိုးဘုံဘုံထားနိုင်မြင်းမျိုးရှိပါလေအဲ့ဒါဝနာကြရမလို့အဲ့ဒါကြီးပုံသွားလို့ဘာမှတော့မထုတ်လျောက်ဒီကသေစောနေတယ်ဘယ်နဲ့ဖြစ်နေတော့သေစောနေဘယ်နဲ့တော့ရမငွေတွေကတက်နေလားဒါဖြင့်ရမငွေဖြစ်ရင်နေသိပြီလားသိပါပါအဲ့ဒါကြည့်ပါပါလိမ့်တဏှာဥပါဒံဖြေမုန်းတဲ့အလုတ်ဒီဝနာကြရမငွေဖြစ်ဝနာကြရမငွေဖြစ်ရဘူးပါလိမ့်တဏှာဥပါဒံဖြေမုန်းတဲ့လို့အမလေးကူမအင်ရှိရဖြစ်ပြီတော့ပြေးပြီခလားဟိုကုန်ကူတဲ့အင်ရှိရကခင်ဗျားတို့ပြေးပြီအလိုရှိလို့လားကူအမြလို့ကျင်လို့လားအဲ့ဒါကြတော့ခင်ဗျားတို့ဆရာကြီးကျုပ်အင်ကိုပေါင်းလာမှကျုပ်တဲ့သွေးဆန်းပြီးကလက်ခံကြမှာ哦အမလေးတောင်းတော့ပါမှများတခါကျဟိုမှာလူများပြီးငွေကုန်းနေပြီလောက်ထားနေမှုဆိုရင်မလုပ်ပါနဲ့လေဒီနှစ်ကလေးမှီပြသည်အစရှိနေတဲ့ခင်ဗျားတို့ကကုန်ကူတဲ့ဒီကြတော့ခန္ဓာထိုးအပ်မမပါဗျာ။တပည့်ကြ။တကယ်လုံးမြောက်ဝင်နေရကြတာမလုံးဖြစ်။မမပါဗျာ။ဘာနဲ့ဖြစ်နေတာပါလိမ့်ခါကျော်ကြီးတို့မသိပဲနဲ့လမ်းလွဲနေတယ်။ကဲဒါဖြင့်ယနေ့ကစပြီးဦးနာကလွေရေးကျွရေးရံငွေဆက်ကိုလွေရှိပါမူကမဲ့နဲ့ဓနာဥပါဒကံချေမှုန်း။မမပါဗျာ။ဒါကြည့်ပါလို့ရအောင်။မမပါဗျာ။မင်းနဲ့ဇနာဥပါဒံကံနေရှင်မုန်းလိုက်တဲ့ကောသင်မင်းတမန်တွေကမသေးဘူးလားသေပါဘူး။ဒါရင်ဘိုးမလူသေးတော့ရောက်ချာကျွတ်တို့ကဘိုးမလူသေးသွားတဲ့ခါကျတော့ကိုတဲ့သင်မင်းကြီးကျွတ်တို့ကိုစောင့်ညားဆိုတော့ဘိုးမလူမရှိလို့သင်မင်းကိုငတ်တည်သေးသွားတယ်။သေပါဘူး။ကျွတ်တို့မစားရဘူး။သုံးရကုန်သားတွေမစားရဘူး။ငတ်တည်သေးသွားဘူးလား။သေပါဘူး။ငတ်တည်သေးသွားတဲ့ဒီကနေ့မင်းမျက်လုံးနဲ့တတ်ကြည့်လိုက်ရင်အော်ဟိုနေရာမှာသင်မင်းမရှိဘူး။သင်မင်းလွတ်တဲ့နေရာဆိုတာဒါပဲ။သေပါဘူး။ဇနာဥပါဒံသေးတော့သူ့မြင်ရတယ်။သေပါဘူး။သဘောပါလား။သေပါဘူး။ဒါဖြင့်ဓမ္မရမတို့ကိုနာဇာယမုံဝေနဲ့ဘုရားဓမ္မတို့အာမတားနိုင်မသိနိုင်တာဆိုတော့ဗန္ဓေတန်ကဟိုအထာဒီအထာတွေတန်ကနဲ့သိသွားကြပါဘုရားမသိရဘူးလားသိပါဘူးဘာကြောင့်လို့အိုနာဇာယမုံဝေမဖြစ်လို့ဘုရားအိုရမတားနိုင်ကြနာရတော့သိရတော့အဲဒီတဲ့ခါကျတော့ရုပ်ရှင်မှာပါဘူးတောင်လောက်လိုက်တယ်ရံမူဝင်မဖြစ်ပါဘူးဖြစ်သေးရဲ့လားတကယ်ကျအာဇီဆံယုံကြည်တဲ့ဒီစစ်သေးတော့ရုပ်ကြလေးနဲ့ငွေတစ်ပေါင်းနဲ့ချပါဗျာတစ်ပေါင်းကုန်တော့ချပါအာဇီသေးတော့မဖူးပြောကြည့်ရဲ့မပြောဘူးလားပြောဒါပြသေးသေးကနေရလားရုပ်တကယ်နားနေလေဒီကထုတ်ပေးပါဗျာဆိုတော့ဟောနားနေတဲ့ခါကျတော့ကျုပ်ကမလဲသေးလို့ဆိုပြီးနေနေလိုက်မှာရေးပြီဗလားနားတော့တကယ်မကြားနိုင်တာတွေမသေးကြဘူးလားအဲဒါကြောင့်ဦးနာဇာယံဘုံဝေဒီတရားဓမ္မတွေလက်လွဲပြီးတကလားသေမဲဓမ္မဖြစ်တဲ့ဦးအောင်တောင်ပေတဲ့စီကိုပို့တတ်တဲ့သေမဲဓမ္မကိုသာရှင်မုန်းရဲ့အလုပ်ကြည့်တာရင်ဦးနာဇာယံဘုံဝေစစ်ဖြစ်ပါလားတဘောကြဓမ္မရာတွေကကြောညာနဲ့လွန်နေတာလို့မှတ်လိုက်ကြပါရှင်ဖြစ်သူတို့ကုန်ကူးတာသဘောကြခင်ဗျားတို့အားလုံးရင်ွေသူတို့ကလက်သေးကျုပ်ရှိစားတာပဲနော်သဘောပါဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့မအောင်မနာအောင်မသိအောင်ရံမွန်ွေလုတ်တတ်ပလားမိမိခန္ဓာဖြစ်ပြည့်ရှိတော့ဖြစ်ပြည့်ကဖြစ်ပြည့်ရှိတာကဟောသင်္မင်းတမန်တွေကသင်တော်ဘူးလားဟောသင်္မင်းတမန်သေးတော့ဥဇာနာပြသေးပြစီရောက်အောင်ပို့နိုင်သေးရဲ့လားမသိနိုင်တော့ဒီမှာသဏ္ဍာန်ဤရောကမ္မဥပါဒနာဤရောကမ္မဤရောဆိုတော့နိဗ္ဗာန်ဖြစ်သွားမှန်ပါဗျာမပြေဘူးလားဗျာဒါရောက်အာရဝဓမိတ်ကမ္မထာယုံနာဗုဒ္ဓသာသနီမြတ်စွာဘုရားဆုံးမတာကွာအထောက်ကြပါမပြင်းရပါနဲ့လို့သိတိဘုရားဤတတိသားကဟောတယ်မှန်ပါဗျာဒုနာဒမိတ်စုသောသေနာသေမိတ်တမန်ဖြစ်တဲ့သဏ္ဍာန်ဥပါဒံကံတဲ့ကိုခြေမှုမြတ်သားမှာနလာကရဝကုံစရာကျူပင်ဆောက်ကြတဲ့အင်ကိုရှင်မြောင်ကြီးခြေတယ်လို့ကွာမဲ့နဲ့သနာဥပါဒံကံတွေခြေလိုက်ဆောင်ပါမှန်ပါဗျာကျေလည်းကောင်းပါလားကောင်းပါပါဗျာ
ယောဤမသမိုင်းဓမ္မဝိနည်းအပ္ပမတော်ဝိသရီအခုဆုံးမတဲ့အတိုင်းကမင်းတို့လိုက်နာပြီးကိုတဲ့ဖြစ်ဖြစ်ရှိပြီးမဲ့ပေါင်လို့မဲ့ပေါင်လို့လို့ရှင်တဏှာဥပါဒံကံကြီးချိန်မှုရမယ်ဆိုလို့ရှင်ဖြင့်ယောဤမသမိုင်းဓမ္မဝိနည်းအပ္ပမတော်ဝိဘာယဇာတိသံသရာဟိုဘက်ကဇာတိသရာမရဏဆိုတဲ့သံသရာကြီးကိုပယ်ပြီးတဲ့ခါလားဒုက္ခကအန္တံခရိတ်တိဟောဒီသင်မဲဆုံးတဲ့ဒုက္ခကိုသိချင်မြင်ရတယ်သင်မဲမရှိတဲ့သင်မဲဟာဒုက္ခအဲ့ဒီဒုက္ခအဆုံးကိုမင်းတို့မြင်ရတယ်မှန်ပါဗျာဒါပြန်ဒကာတော်မတို့မြင်ပုံလေးပြကြကြဆိုတော့မှန်ပါဗျာမြင်ပုံလေးပြကြပါဆိုတော့ဟောဒီခန္ဓာ၅ပါးကြီးကိုဒကာတော်မတွေကဖြစ်တယ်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 လို့ဘောရလိုက်ရှုစမ်းဒကာကျွေးမှန်ပါဗျာဘောရလိုက်ရှုနော်မှန်ပါဗျာဘယ်နေရာဝေဒနာပေါ်ရင်ဝေဒနာပေါ်ရလိုက်ရှုမှန်ပါဗျာစိတ်ကြဲကြဲဘုရားစိတ်ပေါ်ရလိုက်ရှုမှန်ပါဗျာကိုယ်စိတ်ကိုရှိပေါ်ဗျာကိုယ်ဝေဒနာကိုရှိပေါ်ဗျာတခြားကမ္မဋ္ဌာန်းရှာနေပါနဲ့ကိုယ်ဝေဒနာကိုရှိတော့ကမ္မဋ္ဌာန်းရှာရသေးလားကိုယ်စိတ်ကိုရှိတော့တရားရှာရသေးလားအဲ့ဒါရှုနေတော့ဖြစ်ပြဲရှုတာကမဲဟုတ်လားအရှုခံရတာကဖြစ်ပြဲရှုညာကမဲအရှုခံရတာကရှုညာကအဲမဲ့ဖြစ်တော့ဟိုတဲ့ဥပဒနာမဲ့ဖြစ်သွားပြီဝိပဿနာမဲ့ဖြစ်ပြီးကြတာသွားတော့ဒါရင်ဝိပဿနာမဲ့နေတော့ဖြင့်ကွာသင်မင်းသင်မင်းရံသူဖြစ်တဲ့ဇနာဥပါဒံကံတွေကိုတော့ဖြင့်ယာယီတာချိန်မုန်းနိုင်သေးတယ်ကွာအတိတ်ကမချိန်မုန်းနိုင်သေးဘူးဆိုတော့ကောင်းကောင်းမနိုင်သေးဘူးပြောတယ်တပည့်ကြားလားဒါရင်ဒါဖြင့်ဒီပြည့်ပြည့်ကြီးကိုဒကာသစ်တို့ဒကာကျွဲတို့ကမောရှူမောရှူလိုက်တော့သင်မင်းတမန်တွေကတော်တော်နိုင်ပြီတော်တော်နိုင်ပြီနော်နောက်ဒီဖြစ်ပြတွေကဒုက္ခသစ္စာတွေပါလားဒုက္ခသစ္စာမှာတပါးတရားမဟုတ်ပါလားသိမင်းနေပါလားသိအောင်ကနေတော့သူတို့ရှိလို့သိအောင်ကနေတာဒီခန္ဓာငါးပါးရှိရင်သိမင်းနေရဒီခန္ဓာငါးပါးသိမင်းမဲ့ကိုသူပဲဇာတိသူပဲကရာသူပဲမရဏဆိုတော့သိမင်းနေမဟုတ်လားဒါပြသိမင်းတဲ့သိမင်းဒုက္ခနဲ့ပြန်မနေရှင်တော့ပါဘူးဆိုတော့ဟောဒီသိမင်းဒုက္ခတွေကြောက်ဒါပြန်ဟောဒီဒုက္ခအဆုံးမတွေ့ရဘူးဒုက္ခအဆုံးကနိဗ္ဗာန်တွေ့ရတာကမင်းညာဒုက္ခအဆုံးကနိဗ္ဗာန်တွေ့ရတာကဒါကြောင့်ဖြစ်ပြဉ္ဉောင်ရှုဖြစ်ပြမောအောင်ရှုဖြစ်ပြဆုံးအောင်ရှုဆိုတဲ့ဥစ္စာပင်မဆုံးအောင်ရှုပြောတယ်ဖြစ်ပြဆုံးအောင်ရှုဆိုတာဘာပါလဲပင်မဆုံးအောင်ရှုပါလို့ပြောတာရေးမိလားပင်မဆုံးအောင်ရှုတော့ပင်မနဲ့မြင်ရသေးရဲ့ပင်မရောမမြင်ရပါလေလို့အကဲခတ်ကြည့်တယ်မှာပင်မတမန်တွေသေသွားလို့ပို့မယ်လို့မရှိတာနဲ့တကားဟုံးကြီးပင်မနဲ့မရှိတဲ့နေရာမြင်ရအဲတသမယာလုံးခင်ဗျားတို့ပင်မမရှိတဲ့နေရာဘယ်တော့မှမမြင်ဘူးယနေ့အာဓုပ္ပါခေါင်းရအတွက်မြင်ရပါလိမ့်မယ်ယနေ့အာဓုပ္ပါအဲအမှန်တရားဖြင့်ခေါင်းနဲ့ခေါင်းလားကြိုးစားရလိမ့်မယ်အဲ့တော့ကိုဘုန်းကြီးပြောတဲ့အတိုင်းစိတ်တွေပေါ်သေးကိုဖြစ်ဖြစ်ရှိပါမှန်ပါဗျာဒီစိတ်ပေါ်ဖြစ်ဖြစ်ရှိပါပုထုဇဉ်သာနာပုထုဇဉ်စိတ်ပဲပေါ်လိမ့်မယ်ဆိုတာဥပါဝဉ္ဇဉ်မို့လို့သေးလားမှန်ပါဗျာအဲ့ဒီပေါ်လာတဲ့စိတ်တွေကိုဖြစ်ဖြစ်ရှိတာကမဲသေတာကသင်္မင်းဓမ္မမှန်ပါဗျာဒုက္ခတွေဆုံးသွားတာကဒီကသင်္မင်းနေမရှိတာမှန်ပါဗျာဒုက္ခဆုံးတာကသင်္မင်းမရှိတာဆိုတာသဘောပါလားမှန်ပါဗျာဒါနဲ့ဒီဥစ္စာဘယ်မှာဟောတဲ့တရားလဲလို့တရားကျိုးကမေးဖို့လို့နော်သိခင်များစွာပြားလဲထက်တုန်းကအဘိဓမ္မာတို့တန်ဘောတို့ဆိုတဲ့ယန္တာနှစ်ပါးနဲ့ဘုရားပြစ်ပေကရနေတော့ဝိဘုံဆိုတဲ့ယန္တာကိုဘုရားကလည်းကွာဆောင်းလန်စောပါသေးတယ်ဘုရားမြမပြေသွားကြအောင်လို့ကွာဆိုပြီးကိုယ်ရဲ့ဆန်းလောင်နဲ့ရောက်သွားကြနှစ်ပါးအဲ့ဒီကဝိဘုံတရားဟောရေးဆိုတော့ခေါင်းကပင်မင်းတမန်ရှင်တဲ့တရားဟောခိုင်းတယ်ပင်မင်းတမန်ရှင်မုန်းတဲ့တရားဟောခိုင်းတယ်ဟုတ်လိုက်တဲ့အခါကျတော့ဓမ္မရီကကြည့်ကြတယ်။အိုဘုရားပါရဲ့သမီးဘုရားပြည်သားကလောဘချော်ပြီးသူကရှည်သွားမယ့်အလုပ်နေလိုက်သေးတယ်။မှန်ပါပါ။ဒီရင်ဘုရားခင်ကိုဓမ္မရီကအေးအဘိဗုံမင်းရင်ဓမ္မရီကကြည့်နေပြီကွာဘုရားပါရဲ့သမီးဘုရားရှည်သွားလုပ်နေတယ်။ကျက်စရာကြီးပြည့်စရာကြီးနဲ့တို့ဟောကွာ။မှန်ပါပါ။တို့ဟောကွာဆိုတော့သူကခန္ဓာကိုယ်တဝက်ပြပြီးဟောဂလုံးကန္တာအဲငါကန္တာပြဟောအမောင်တွေကနေလူမမြင်ရပဲနဲ့ဟောလိုက်အလင်းတွေကနေပြီးကာလာပုံကိုမြင်ရပြီးဟောလိုက်ဒီလိုကြီးဟောလိုက်တော့တို့ဟောกว่าဆိုတော့လူပြေကတောင်ကြားတယ်မှန်ပါပါလူပြေကတောင်ကြားတယ်သေမင်းနမန်ခြေရသေမင်းနမန်ခြေရဆိုတဲ့အတန်ဒီလူပြေကတောင်ကြားရမှန်ပါပါအဲ့ဒီရင်ပ
ဓမ္မရီအကုန်ကြွတန်းဝင်ပြီးဒီကာလမှာဖယားနဲ့အဘိဗုံနဲ့ဆင်းလာတော့ခဏလေးဟောတာပဲဒီဆုံးကမီးနေတာပေါ့ဆုံးကမောင်းနေသွားတယ်ကွာကျိုးဆုံးကမီးပြန်လာခဲ့ဒီကြောင့်မဘုရားကမင်းတို့ကြားကြရလားဟေ့တို့ဗြဟ္မာပြည်ကနေဟောတဲ့တရားကြားကြရတယ်ကြားပြောစမ်းမကွဆိုတော့အာရဝဇ္ဇနိကဗနာနဲ့ဒီရတယ်ရတယ်ဘလောက်ဖြစ်အောင်ဖုတ်တံတဲ့တရားလဲဆိုတာပေါ်ကြ။အင်းဒါဖြင့်ဒီတရားဤကုန်းချုပ်ရတော့မယ်ဒကာဓမ္မတို့နိုင်ရနေနေလို့။သေမင်းနဲ့သေမင်းတမဘယ်ဟာကြောက်ရမှာလဲ။ဒါဖြင့်ဒကာဓမ္မတို့ယနေ့ကစားပြီးသေရမှာကြောက်တယ်လို့မဆိုကြပါနဲ့။သေမင်းတမဖြစ်တဲ့သနာဥပါဒံကံကြောက်လာကြည်ရဲ့။အဲဒီကြောင့်မှမှန်တော့သေးရမှာပဲဘာမှကြောက်ရမှာမရှိဘူး။သေမှာပို့သေမဲ့စီပို့မယ်တဏှာဥပါဒံခံကိုယ်သာရင်ကြောက်ပါဘူး။ဒါဖြင့်ယနေ့ကစပြီးသေရမှာမကြောက်ဘူးသေမင်းတမန်ကြောက်တယ်ဗျာ။သေရမှာမကြောက်ဘူး။အဲ့တော့ဖြင့်သေမင်းတမန်ရှင်မုံမပဲဆိုတာခန္ဓာဖြစ်ဖြစ်ရှုလိုက်တော့တဏှာဥပါဒံကံကသေပွဲဝင်သွားတယ်။သဘောကျလား။ဒါဖြင့်ဒီသေဒီတရားမှာအင်းတို့ကြောက်ကုန်ပြင်ဦးမှာပဲဆိုတဲ့အဓိပ္ပာယ်ကိုရှင်းမလားရှင်းပါပါအဲ့တော့ဒုတိယကခွေးဆိုးတဲ့အချိန်မှာခဲရီလွယ်အင်းနဲ့ဆက်သွားတဲ့ဥပါဝင်ကြီးခွေးရတဲ့ခဲရီတည်းရဲ့ခဲရီနဲ့လာတဲ့လူတခါလဲထိုးလိုက်လာတာပဲလိုက်ရခဲရီနဲ့ပြလိုက်တဲ့အခါကျတော့ခွေးရခဲရီကြိုက်တယ်ခဲပြစ်တဲ့လူချီကိုမကြိုက်ဘူးဒီခွေးခွေးမိုက်ဆိုမလားခွေးလိမ့်မိုက်ဆိုမလားခွေးမိုက်ပါပါခဲပြည့်တဲ့စီကြိုက်လိုက်မယ်ဆိုရင်နောက်ခဲကကြီးရှိသေးတယ်။အခုတော့သူကခဲကြိုက်နေတယ်တရားခဲခဲနဲ့ဖြတ်ပြသူသာဒုက္ခရောက်နေတယ်။အဲ့တော့အကျိုးကိုသာကြိုက်တဲ့ခွေးအကြောင်းကြိုက်လိုက်ရင်ပြီးသွားမှာမဟုတ်လား။နောက်ခဲကကြီးရှိသေးတယ်။အဲ့တော့ခဲပြည့်တဲ့လူကိုကြောက်ရမှာခဲကြောက်နေတဲ့အတွက်အဲဒီခွေးကခွေးမိုက်ပြရလို့ခင်ဗျားပြောသေမင်းကကြောက်နေတယ်သေမင်းကမှမကြောက်တဲ့ခွေးကြောက်ကြောက်နေလို့ဘွားကြနေတာသိပြီလားဒါဖြင့်ဒီပြည့်တော့ဘယ်လိုပညာမှတော်မယ်ဆိုတာကိုသဘောကျအဲဒါကပြောလူကြောက်ကြောက်တော့လူကြောက်ဆိုတော့သေမင်းနဲ့သေမင်းကမှဘယ်ကြောက်အဲဒီကမှလူကြောက်ကလေးဖြစ်လာအမေငါတို့တစ်သက်လုံးကဖြင့်ဒကာကြီးအပြစ်လည်းမတင်ကြနဲ့နော်ကြောက်တဲ့စီကံကိုမမှန်သေးဘူးမမှန်ပါဘူးကြောက်တော့သေရမှာကြောက်ဆုံးပဲဗျာတဏှာဥပါဒကံကြောက်တယ်လို့လူများပြောဘူးပြောတယ်အဲ့ဒီတော့ငကိုယ်တော့ခွေးကြောက်ကြောက်နေတယ်ဆိုတာသိကြတယ်ခွေးမှလည်းခွေးလိမ့်မှလည်းခွေးမိုက်လားအမလေးဒကာကြီးမနာနဲ့နော်မနာနဲ့တပံပြာလုံးကဒီရဲ့ထိုးတယ်ဒီကကြောက်တဲ့နီလာမှန်သွားမယ်ဆိုလို့ချင်းသေမဲမှန်တတ်တဲ့နီးကန္နာကိုပြည့်ပြည့်ရှိတော့မဲမပေါ်ဘူးလားမဲပေါ်တော့ကန္နာဥပါဒံကံဆိုတော့ပြိဿသမုပ္ပါသေမဲတမန်ကမပြလားအဲဒီပြတဲ့ခါကျတော့ဇာတိကရမရဏသေမင်းသည်သာဝါပြီးသေရကြလားအနာပြောက်ကနာနဲ့ပြောက်သွားတယ်ဒါဖြင့်ကိုယ့်အတွက်သေမင်းတော့ကိုယ်စိတ်ချရပြီသူများအတွက်သေမင်းကတော့သူများကသေမဲတမန်တိုက်ရင်သူများအတွက်သေမင်းသေမှာပဲရှင်းကြပါရှင်းကဲရေးမိကြဒါပြန်သေမင်းတမန်နဲ့သေမင်းဘယ်ဟာကြောက်ရမှာလဲသေမင်းတမန်ကြောက်လို့ရှင်ဘုရားအဆုံးအမအတိုင်းဖြစ်ပြရှူဖြစ်ပြမောအောင်ရှူဖြစ်ပြဆုံးအောင်ရှူရှူလို့ရှင်သေမင်းနဲ့သေမင်းနဲ့မြင်ရတဲ့မမြင်ရတော့သေမင်းမရှိတဲ့နိုင်ငံရှိသေးတယ်ဆိုတာမသိရဘူးအဲ့တော့သေမင်းတမန်ကိုခြေမုံခြင်းကြောင့်ခရီးပေါက်တယ်လို့မှတ်လိုက်ပါအဲဒီနေ့ဒီရင်တော့ကြပါ